Yo, listen up, y'all. We get day got the out there. She got there, trade to the child, money, I ever the out there. Me back, I'm you reading a the out there. Clip wipe, just another charming, I the out there. Do be the top, I'm the more better. Go look at the poor, I the only who got look at them. I'm going to pet drink, I'll fall in the back here. Yeah, cause I'll be a missile that we are going to be twerking. But now go go like no people, look at ya. Now I cheer to can look at the twerking, I'll get ya. I'm a can yard, I'm a deal through the I'm a deal, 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 I'm a ကိုတော့နဲ့မြောက်လိုက်ကြီးနိုင်ငံရင်းဒီတဘောတဘာဝကိုယ်တိုင်လမ်းဘာမစ်စထရီကြားထဲမှာပုံပြီးပေါ်လာသလားငါတို့ကောရမဖြားဟောလာသလားရွှေရှင်တဲ့ဝေါ်ဟာရာသူတို့ပါရဲ့စိတ်နဲ့ခံတာတို့ခါမပေးနဲ့နိုင်မကျင်တဲ့ရာရာကိုနှုတ်ကနေပြွေးနဲ့မင်းနဲ့လူငါလည်းလူအလုံးကပြည့်တဲ့လူမင်းတဲ့ချောင်းတောင်ကိုဘယ်လောက်ရှိလဲမပေးနဲ့ခမရောင်းချောင်းတော့ဟိုဒီနေ့ငါလည်းပြစ်မလာဘူးမြင့်တဲ
wine wine တဲ့ကလက်မခံနဲ့စိတ်တဲ့ကိုပြောင်းလဲလိုက်ပါချန်နေသေးတဲ့ဘဝမလက်ဖြန့်နေကျွန်တော်တို့မိဘတွေအိမ်တွေရက်ွက်တွေတည်းကနေစပြီးကြောင်းနေတက္ကသိုလ်ဆိုဆိုင်တီတွေရောက်တဲ့အချိန်ကလေးတွေလူငယ်တွေရဲ့စိတ်တွေကိုတမင်မုန်တမင်နဲ့အပြုစင်ကြတယ်ဒါကြီးကို overcome လုပ်နိုင်တဲ့ကလေးပဲရှိ